Hello, ladies and gentlemen, guys, and girls. My name is Y. Fukuro, again from centricuro.org. The thing I want to show you is that live thing I want to set the image. Live, but I want to show you the image. Testing. Now question mark တော့က id ရဲ့ ဘယ် နေရာ ရတယ် လဲ id 1 မှာလို့ ကျွန်တော် ပြောလိုက်မယ် ဟုတ် ပြီ နော် oop why id 1 မှာလို့ ပြောလိုက်မယ် အဲ့တော့ ပထမ question mark အတွက် just testing စားထိုးလိမ့်မယ် ဒုတိယ question mark အတွက် 1 စားထိုးလိမ့်မယ် id ကို ကျွန်တော် set လုပ်တယ် id ကို set လုပ်တယ် ဘယ် div ရဲ့ လဲ app ဆိုတဲ့ div ရဲ့ ဟုတ် နော် အဲ့တော့ update လုပ်လိုက်တာ update လို့ ကျွန်တော် online နဲ့ ရှုံးတာ တစ်ခု ရှိရင် မအောင်မြင်တာ နဲ့ အောင်မြင်တာ နဲ့ အဲ့ဒါဆက်လုပ်ပေးရမယ်။အောင်မြင်1ပြတ်ပေးလိမ့်မယ်မအောင်မြင်0ပေးလိမ့်မယ်။1ကတော့ကျွန်တော် true တော့ပြေးရှုမှာ1 0ကတော့ false တော့ပြီးရင်ကျွန်တော် return မှာကျတော့$a and $w and $s ဖြစ်ထုတ်လိုက်မယ်။ပြီးရင်ကျွန်တော်ဒီမှာလာပြီးတော့update ကိုတစ်ချက် enter ခေါ်လိုက်ရင် 1 ကိုပြတ်ပြီးတော့အောင်လေးနဲ့တွက်ကြည့်လိုက်ရင်ဒီမှာကျွန်တော် refresh လုပ်ခေါ်ကျွန်တော်ကပြန်ပြီးပြန်ကြည့်ကြမယ်အဲ့တော့အပ်ဒိတ်လုပ်တာလည်းလွယ်လွယ်လေးပဲကျွန်တော်ပါမီတာနှစ်ခုပဲမြင်တင်ကစားတွေကိုမိတ်ဆွေကိုပိုင်ခဲ့တယ်ပြီးပြီးတော့ဒီ SQL query ကြီးကြောင့် statement တွေကြောင့်မိတ်ဆွေတို့သိရစတာလွယ်လွယ်လေးပဲเนาะ update လုပ်မှာလဲဆိုတော့တရားတရားကြီးတိုင်တယ်ကိုကျွန်တော်ပြောင်းမှာဘာအနေနဲ့ပြောင်းမှာလဲလောတင်ပြောလို့ရှူထားလိုက်မယ်နော်နောက်တစ်ထူးရပါမီတာမှာကျွန်တော်ဘာအနေနဲ့လုပ်ပြီးပြောမယ်နော်အဲ့ပြီးတော့ကျွန်တော်က where id equal to question mark id question mark ဖြစ်တဲ့နေရာမှာတော့အဲ့တော့ question mark နှစ်ခုရှိရင်အဲ့ question mark နှစ်ခုတို့ကဒီကောမာခံပြီးဘာနဲ့နောက်မှာလာလုပ်ပေးမယ်ပထမ question mark အတွက်ကျွန်တော်က Incredible, so I'll true for a time, parameter, change my